ီလုံစည်ရုံမှာ electronic medical record system ကိုစတင်အသုံးပြုခဲ့တာ၈လကျော်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။အခုချိန်မှာလူနာတွေရဲ့ကျန်းမာရေးမှတ်တမ်းပေါင်း3000ကျော်ကိုသိမ်းဆည်းနိုင်ခဲ့ပြီလည်းဖြစ်ပါတယ်။ဒါ့အပြင်ဓာတ်မှန် system ကိုကျွန်တော်တို့3နှစ်ကျော်အသုံးပြုခဲ့ပြီဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီ electronic system ထဲမှာဓာတ်မှန် filling ပေါင်း3000ကျော်ကိုသိမ်းဆည်းထားနိုင်ပြီဖြစ်ပါတယ်။အဓိကရည်ရွယ်ချက်ဖြစ်တဲ့လူနာတိုင်းကိုမျှတတဲ့ကျန်းမာရေးဆောင်ရှောက်မှုကိုမိသည့်ပန်းလိုက်စီလုံစည်းရုံတွေမှာဆိုတပြေးညီပေးဆွနိုင်ရေးဆိုတဲ့ရည်ရွယ်ချက်ကြောင့်ဒီစနစ်ကိုစတင်ခဲ့ပါတယ်။ဒီစနစ်ကိုစတင်မှုပြင်ဆင်ချိန်တစ်နှစ်ကျော်နဲ့ implement လုပ်ချိန်လေးလကျော်ကြာမြင့်ခဲ့ပြီးအချိန်လူငွေအားများစွာအသုံးပြုခဲ့ရပါတယ်။အသုံးပြုခဲ့တဲ့အတွက်ကြောင့်မို့လို့အခုချိန်မှာဆိုလို့ရှိရင်မြန်မာနိုင်ငံမှာပထမဆုံးဖြစ်တဲ့ electronic medical record system ကိုလူနာတိုင်းအတွက်ကျန်းမာရေးဆောင်ရှောက်မှုပေးနိုင်နေပြီဖြစ်ပါတယ်။နောက်တစ်ချိန်မှာလူနာတိုင်းဟာမိမိရဲ့ personal health record လို့ခေါ်တဲ့ကိုယ်ပိုင်ကျန်းမာရေးမှတ်တမ်းကိုလွယ်ကူစွာဖြင့် online မှာတစ်ဆင့်မိမိတို့ရဲ့ mobile phone များမှာတစ်ဆင့်မိသည့်အချိန်မဆိုနေရာတွေမဆိုလွယ်ကူစွာကြည့်ရှုနိုင်ပြီဖြစ်ပါတယ်။ဒီအတွက်ကြောင့်မို့လို့မြန်မာနိုင်ငံရဲ့ပထမဆုံး electronic medical record system ကိုအသုံးပြုရတဲ့စည်းရုံးလေး